Italy went into Gusel B. Gondiha, coronavirus, and near Taipei Edra, Nangatawan, Jibo, C. Manrigo, Domiat Losan Kegat, Nangaloma, Ki Tola, Morigo, Baping, Gantat, Domilo, Jinya Kavari. When did Gondiha, Pidurigo, a name Nizabo, Taiton get the low, Siri A. Bolong person in it, Lusu, Lue, Pilo, Morigo, Baping, Damia like Bari. Nangatran, they song to Gosa Kona, O Tatola, they song to Susuba, Lea, Tosa, Don Ushila get the low, a debut Luna, Gora, the Yakona, Santa Ushila, B. and now. လူဦးရေတန်း60ကျော်နေထိုင်တဲ့မြေရဲပင်လယ်ဒေသနိုင်ငံဖြစ်တဲ့အီတလီနိုင်ငံတနိုင်ငံလုံးကိုတရားမှုရှိစေမဲ့မကြုံစဖူးစီမံတွေကိုအစိုးရကကြေညာခဲ့တာဖြစ်ပါတယ်။နိုင်ငံတော်ဝန်ခီးသွားလာမှုတွေကိုပိတ်ပင်ကန့်သတ်ထားသလိုမင်္ဂလာပွဲတွေနဲ့စာပနအခမ်းအနားပြုလုပ်တာတွေကိုလည်းသတင်းသုံးပတ်ကြာပိတ်ပင်ထားပြီး အရာပါရီနဲ့စားသောက်ဆိုင်တွေဟာလည်းယနေ့6နိုင်မှာပိတ်သိမ်းရမှာဖြစ်တယ်လို့သိရပါတယ်။အီဘလာ3ရက်နေ့အထိတရားမှုရှိစေမဲ့အဲ့ဒီအစီအစဉ်တွေကိုတော့ဝင်ကြီးချုပ်ကွန်တီကမတ်လ9ရက်နေ့ညမှာအမေ့ကြီးညာချက်တစ်စောင်ထုတ်ပြန်ကြေညာခဲ့တာပါ။အီတလီဟာဥရောပမှာဗိုင်းရပ်စ်အနေနဲ့ကိုအဆိုးဝါးဆုံးရင်ဆိုင်နေရတဲ့နိုင်ငံဖြစ်လာခဲ့ပြီးယောဂါကူးစက်နှုန်းတမဟုတ်ချင်းမြင့်တက်လာ
ပြောင်းလဲတဲ့အခြေအနေကိုတင်ပြချက်မှာဖော်ပြထားပါတယ်အသစ်ပြထားလိုက်တဲ့အစည်းအဝေးတွေအရအလွန်အရေးကြီးတဲ့အလုပ်ကိစ္စဒါမှမဟုတ်ကျန်းမာရေးနဲ့ပတ်သက်ပြီးအကြောင်းကိစ္စရှိမှသာခီးသွားလာခွင့်ပြုမှာဖြစ်ပြီးအခြားအရေးဒေတာတွေမှာရောက်ရှိနေသူတွေကတော့သူတို့ရဲ့နေအိမ်တွေကိုပြန်လာခွင့်ရှိမှာဖြစ်တယ်လို့သိရပါတယ်ဒါဟာမက်လ၈ရက်နေ့ကအထင်ကရမြို့တွေဖြစ်တဲ့မီလန်နဲ့ဗင်းနပ
ကိုယ်စားလှယ်ပြီးကွန်တီဟာကိုရိုနာဗိုင်းရပ်ဝန်ထမ်းတွေကိုခွင့်ပေးထားဖို့အာဏာပိုင်တွေကညွှန်ကြားထားပါတယ်။စားသောက်ဆိုင်တွင်လည်းအရက်ဘားတွေကတော့မင်းနဲ့၆နိုင်ကနေညနေ၆နိုင်ထိဖွင့်လှစ်နိုင်မှာဖြစ်ပေမယ့်ဧည့်သည်တဦးနဲ့တဦးအကြောင်းအနည်းဆုံးတမီတာအကွာမှာရှိရမှာဖြစ်တယ်လို့သိရပါတယ်။မက်စနာကိုရနေ့ညပိုင်းထိအီတလီနိုင်ငံမှာသေဆုံးခဲ့သူဦးရေဟာတရုတ်ပြည်မှာမှာဖြစ